ါပါကျမတို့တွေကျမတို့ရဲ့မိသားစုအတိမိတ်ဆွေတွေအနီးအနားပတ်ဝန်းကျင်ကလူတွေကျမတို့နိုင်ငံသူနိုင်ငံသားတွေကဘာသူကဘာသားတွေရဲ့အခက်အခဲပြဿနာတွေကိုငွေအားဖြင့်တော်လကောက်လှူအားအားဖြင့်တော်လကောက်အကြံဉာဏ်အားဖြင့်တော်လကောက်ကူညီပံ့ပိုးတတ်ကြပါတယ်အဲ့ဒီလိုနီလန်းတွေနဲ့မကူညီနိုင်တဲ့ပုံကိုယ်တွေကတော့စုတောင်းမြေတာတွေအားဖြင့်ပါဝင်ကူညီတတ်ကြပါတယ်ကျမတို့ကက်သလစ်ဘာသာဝင်တွေအတွက်လည်းစုတောင်းမြေတာအမျိုးမျိုးရှိပါတယ်အဲ့ဒီထဲမှာကျမတို့တူဦးစီရဲ့လိုအပ်ရာကျေးဇူးတော်တွေစံနာတွေညှော်လင်းချက်တွေအတွက်တော်လကောက်ခုနကပြောသလိုပဲကျမတို့ရဲ့မိသားစုပဝင်းကြီးကျမတို့ရဲ့နိုင်ငံကဘာမှာဖြစ်ပျက်နေတဲ့အရာတွေပေါ်အခြေခံပြီးတော့ရည်ရချက်တွေထားရှိပြီးအမိမေတော်ကနေတစီအဖခမီးတော်ဖျားထံကိုစေဗီရီစိတ်ချင်းအားဖြင့်ကျေးဇူးတော်တွေတောင်းခံတတ်ကြပါတယ်။ဒါအပြင်ကွယ်လွန်သွားကြတဲ့ဝိညာဉ်တွေအတွက်လည်းရည်ရချက်တွေထားရှိပြီးစေဗီရီစိတ်ပေးတတ်ကြပါတယ်။စေဗီရီစိတ်ချင်းဟာကျမတို့လူသားတူတရက်လုံးရဲ့ဝိညာဉ်ကာယနှစ်ဖြာအတွက်အကျိုးဖြစ်ထွန်းတာကြောင့်ဒီကနေ့လူသားကဘာကောင်းကျိုးဖြာအစီအစဉ်မှာစေဗီရီဖြစ်ပေါ်လာပုံတမိုင်းကြောင်းနဲ့ကျမတို့ကက်သလစ်ခရီးယန်နေဘာကြောင့်မို့လို့စေဗီရီစိတ်ကြတဲ့လဲဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်။ဘာသာတရားတိုင်းမှာဖျားသခင်ကိုဝိပုစုတောင်းဆက်ကတ်ကြတဲ့မေတ္တာသူတွေမေတ္တာရှိတွေများစွာရှိတတ်ပါတယ်။အဲ့ဒီမေတ္တာတွေကိုရွတ်ဖတ်စုတောင်းကြတဲ့အခါမှာအကျင့်အရေးအတွက်ကိုရည်တွက်ဖို့ရန်အတွက်ကျမတို့လူသားတွေဟာနီလအမျိုးမျိုးကိုရှာဖွေခဲ့ကြပါတယ်ဒီကနေ့ကျမတို့ကိုင်ဆောင်ထားကြတဲ့စေဗီရီတကုံးဖြစ်လာဖို့ရန်အတွက်နှစ်ရာစုပေါင်းများစွာကြာမြင့်ခဲ့တယ်လို့ပထမဦးဆုံးတဲကန္နာယမှာတရင်သုံးနေထိုင်ကြတဲ့ယတိကြီးတွေဟာသူတို့နေ့စဉ်ရွတ်ဆိုရတဲ့မြစ်သားတွေကိုရေးတွက်ဖို့ရန်အတွက်လက်ချောင်းတွေဒါမှမဟုတ်လုံဝိုင်းနဲ့ဂဲလုံးလေးတွေကိုအသုံးပြုခဲ့ကြပါတယ်ခေနောင်းမိုင်းအိုင်ရစ်ယတိတွေကတော့အဲ့ဒီနီလန်းတွေကိုလက်ခံအသုံးပြုခဲ့ကြပါတယ်ထို့ပေမဲ့လို့လည်းလက်ချောင်းတွေကိုအသုံးပြုတဲ့အခါမှာအာနေချက်ကတော့အခြားအလုပ်ကိစ္စတွေကိုမပြုလုပ်နိုင်ချင်းအနှောင့်ယှက်တွေပေါ်ပေါက်လာတဲ့အခါမှာလည်းဘယ်နေရာမှာအဆုံးသတ်ခဲ့တယ်ဆိုတာကိုမမှတ်သားနိုင်ချင်းစတဲ့အကြောင်းအရာတွေကြောင့်မို့လို့တခြားရေးတွက်လို့ရမယ့်နီလန်းတွေကိုရှာဖွေဖို့ရန်အတွက်လိုအပ်လာခဲ့ကြပါတယ်ရှိကြတဲ့လူအဖွဲ့အစည်းတစ်ခုကနေအစပြုပြီးကြောက်တုံးချောချောလေးတွေကိုအသုံးပြုပြီးစုတောင်းမြေတာတွေကိုစတင်ရေးတွက်လာခဲ့ကြပါတယ်ကြောက်တုံးလေးတွေကိုတဘုံကနေတဘုံကိုရွှေ့ချင်းကြောက်တုံးတွေကိုလိုက်လံစုဆောင်ချင်းနဲ့စုထားတဲ့ကြောက်တုံးတွေကိုတလုံးစီလှုပ်ပြချင်းနေပြုလုပ်ချင်းအားဖြင့်စုတောင်းမြေတာတွေကိုရေးတွက်ခဲ့ကြပါတယ်ဒီနီလန်းမှာလည်းမြေတာတွေကိုအာယုံပြုဖို့ရန်အတွက်အစီမပြေတဲ့အချက်ရှိနေပြန်ပါတယ်အရာကတော့ကြောက်တုံးတွေကိုလိုက်ကောက်ရချင်းနဲ့မြေတာအရေးအတွက်များလာတဲ့အခါမှာစုဆောင်ထားရတဲ့ကြောက်တုံးအရေးအတွက်များပြားလာခြင်းတို့ဖြစ်လာခဲ့ပါတယ်အဲ့ဒီအချိန်မှာနောက်ထပ်နီလန်းတစ်ခုပေါ်ပေါက်လာခဲ့ပါတယ်အဲ့ဒါကတော့ကျိုးချီမြင့်ငယ်လေးတွေကိုကြစ်ထားတဲ့ကျိုးတစားကိုအသုံးပြုခြင်းပဲဖြစ်ပါတယ်အဲ့ဒီကျိုးပေါ်မှာအထုံးလေးတွေပြုလုပ်ပြီးအရေးအတွက်ကိုမှတ်သားနိုင်တဲ့ကဲ့သို့ခီးသွားတဲ့အခါမှာလဲလွယ်ကူစွာတည်ဆောင်သွားနိုင်ခဲ့ကြပါတယ်ဒီနီလန်းဟာအရင်ပဲလွယ်ကူပြီးမြစ်တာတွေကိုအာယုံပြုဖို့ရန်အတွက်လဲအထောက်အကူပြုလာခဲ့ပါတယ်ဒီနီလန်းကိုအသုံးပြုတဲ့အခါမှာလဲအားနေချင်ရှိပါတယ်အချိန်ကြာလာတာနဲ့အမျှကျိုးဟာညစ်ပတ်ပေးတည်လာခြင်းပဲဖြစ်ပါတယ်အလှပကြိုက်တဲ့သူတွေအတွက်စိတ်ကြည်နှံ့မှုကိုမပေးနိုင်တော့ပါဘူးဒါကြောင့်အလုံးလေးတွေကိုတန်တွေကြေးကွင်းလေးတွေနဲ့ချိတ်ဆွဲထားတဲ့ကျိုးတွေပေါ်ပေါက်လာခဲ့ပါတယ်တန်နေကြေးကွင်းနေနဲ့ချိတ်ဆွဲထားတဲ့အလုံးလေးတွေဟာလှပတည့်ရမှုရှိုံသာမကပဲတာရှိခန်းချင်းတည့်ရချင်းကိုပေးနိုင်ခဲ့ခြင်းကြောင့်တန်ကြေးကွင်းနေနဲ့ပြုတ်လုထားတဲ့အလုံးလေးတွေကိုစတင်အသုံးပြုလာခဲ့ကြပါတယ်ကျိုးတုံးလေးတွေကိုတီကုံးထားတဲ့ကျူတချောင်းကိုအသုံးပြုပြီးမေတ္တာဆိုခြင်းကိုအလေယာစုခင်မှာပုံမူတွင်ကျဲစွာအသုံးပြုလာခဲ့ခြင်းကိုတမိုင်းအထောက်အထားတွေရတွေ့ရှိခဲ့ရပါတယ်၁၃ရာစုမှစတင်ပြီးကောင်းကင်ဘုံမေတ္တာနဲ့ဂုံကျေးစုတော်မေတ္တာကိုပါရေးတွက်ပြီးအသုံးပြုလာခဲ့ကြပါတယ်အလေယာစုခင်မှာရှိခဲ့တဲ့ရည်တည်ချောင်းတွေမှာမြစ်စာတရားကျင့်ပြင်ပမှာဓာဝေမင်းကြီးရေးဆက်ထားတဲ့ဆာလံကျမ်း150ကိုရည်တည်တွေဟာနေ့စဉ်စုတောင်းမှုအတ္တတာတစ်ခုအဖြစ်ရွတ်ဆိုလေ့ရှိကြပါတယ်ဆာလံတွေဟာလက်တင်းဘာသာနဲ့ရေးသားထားခြင်းကြောင့်တချို့ရည်တည်တွေဟာလိုက်မစုံနိုင်ခဲ့ကြပါဘူးဒါကြောင့်ဆာလံ150အစားကောင်းကင်ဘုံမေတ္တာကိုအကျင့်150ရွတ်ဆိုရတဲ့ဒလီတစ်ခုဟာအဲ့ဒီအချိန်ကနေစတင်ပြီးဖြစ်ပေါ်လာခဲ့ပါတယ်၁၃ရာစုမှာဒိုမီနီကန်အသင်းကိုင်းကိုတည်ထောင်ခဲ့တဲ့စိန့်ဒိုမီနစ်ကိုအမိမေတော်မာရီယာကိုယ်တိုင်ယူပါယုံထင်ရှားပြခဲ့စဉ်ကစေဗရီရဲ့မူရင်းအတိတ်ပဲကိုဖော်ထုတ်ပြီးခဲ့ပါတယ်1520ခုနှစ်မှာပုံရံမင်းကြီးတသမမြောက်လီဦးကနေစေဗရီတရားကြီးညိုမှုကိုတရားဝင်ခွင့်ပြုသတ်မှတ်ပေးခဲ့ပြီးအောက်တိုဘာလကိုတန်ရှင်သောစေဗရီစိတ်ချင်းလာလို့ထုတ်ပြန်ကြေညာခဲ့ပါတယ်1916ခုနှစ်မှာဝိပုကူးကွယ်ခြင်းဆိုင်ရာပြက်ကလေးမှာစေဗရီတရားကြီးညိုခြင်းပွဲနေ့ကိုနှစ်စဉ်နှစ်တိုင်းကျင်းပဖို့ရန်အတွက်ထည့်တင်ခဲ့ကြပါတယ်ပုံရံမင်းကြီး6ရောက်မြောက်ပေါ်လူကစေဗရီစိတ်တဲ့အခါမှာန
เนเน่พยาเฉดดีกูมาเส้นซ้ำมาเส้นจีเมสิจิฮะแต่วันนี้มาปาร์เรกูขนาดได้สิเดเซบิริเซจินาพิเตลุไม่สู้เกวารีเซบิริเอแต่วันนี้ฮะแต่ส่งเดียวกับกงจิสรวมยิ่งตากูยุสุนิสิมาวันนี้พยาเนเน่อาเฉวันนี้พยาเนเน่อาเฉเอออพยาเนเน่อาเฉเนอันนี้อีเนเน่พยาเฉดดีกูเส้นซ้ำเส้นจีเมพิบาร์เรจมารูฮะพยาตะเคเนอันนี้เสียส่งดูพิเตตะเคนครีดอกูอเมริโรเยมีลงมาตุยมียาดลู พยาธิเขียนเนี่ยเพราะว่าแต่ตอนเนี่ยพยาธิโกสิ่งที่ท้าวชูใจมาพิบาร์เลยแต่เขียนคริโตเยเพราะว่าแต่ตาเกิดจริงๆสัญญาพิบยาดีฮะเซบิริเอวิญญ์พิเตอเลียวอะไรพิบยาดีโกยิ่งคำยี่สิ่งที่สัญญามาพิเตลูตอนเต็มโยจ้าเกวาร์เลยแต่ท้าวเสียท้าวเสรีกูเนี่ยมาเปลี่ยนแต่ไหนเงินล้านเลยต่างบ่มาไม่เมรอมาเรียฮะเจ้าต้องนี่บ่มาทันบีก็เลยต้องเงินนั่งอุปเชตเมื่อสิ่งเนี่ยเมลานีโรกูเทียบยากเกสิงาเลยเซบิริเซบีสุดบ่มีดับอยู
ာကောင်းကင်ဘုံမေတ္တာနဲ့ဂုံကျေးစွတ်တော်မေတ္တာနှစ်ပုဒ်ဟာစေပရိတရာကြီးညိုခြင်းရဲ့အကြီးမြတ်ဆုံးနဲ့အထူးခြားဆုံးဆုတောင်းမေတ္တာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ဒီအချက်ကိုကြည်ချင်းအားဖြင့်အမိမေတော်မာရီယာဟာစေပရိစိတ်တဲ့အခါမှာကျမတို့တွေဟာအမှန်တကယ်တရာကြီးညိုခြင်းအားဖြင့်ပြုလုပ်ကြဖို့ရန်အတွက်တိုက်တွန်းအတီးပြုပေးခဲ့တာကိုတွေ့ရှိရပါတယ်။ဒါကြောင့်ကျမတို့တွေကျမတို့တဦးစီအတွက်တော်၎င်းလူသားတို့တည့်ရလုံးအတွက်တော်၎င်းရည်ရချက်လေးတွေထားရှိပြီးစေပရိစိတ်ခြင်းအားဖြင့်လူအပ်တဲ့ကျေးဇူးတော်တွေကိုအမိမေတော်မာတရှင်အဖခမီးတော်ဖျားတန်တောင်းလျှောက်သွားကြပါစို့လို့တိုက်တွန်းလိုက်ရပါတယ်ရှင်။ကျမကတော့ Sister Regina မမူခိုင်ပါ